မင်္ဂလာပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုအစီဌာနမှနောက်20ပြည့်နှစ်မက်လ30ရက်နေ့နေ့လယ်12:00ချိန်ထုတ်ပြန်တဲ့မိုးလေဝသတရားများကိုတင်ပြပါမယ်ရှင်။ဒီကနေ့မှာစောစောချင်းစက်တေ တိုင်းနှင်းငယ်ဖြစ်လို့နေပြီးကျန်နေသားတွေမှာတိုင်းကင်းစင်တလောက်ရှိနေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်ော်ချင်းနေမှာကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ော်တို့မှာတိုင်းနှင်းငယ်ဖြစ်လို့နေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်မှအသင်အသင်ရှိပါမယ်။လှိုင်းပြင်မှာမြမကံဝန်တစ်ချောင်းနဲ့ကမ်းလွတ်ပင်လယ်ပြင်တို့မှာလေးပင်မှခုနှစ်ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခမဲ့
sekarang ni dah di abai, siapa ni? Kaya apa ni? Bukan ni dah di, ini apa ni dah di, yang mana ni dah di, kaya apa ni? Mungkin ni ni, tapi ni dah ni dah di rumah, tanya pi rumah. Bukan ni dah di, mana ni dah di ni, ni pi rumah, amnya apa ni dah apa ni? Ni pi ni ni dua ni dua, di kene ni di kamera mana? Amnya apa ni dah apa? Amnya nombu je mana? 39°F是哪一码嘞？阳光明媚的地方嘞，还是哪一码嘞？阳光明媚的地方嘞，今年的天气看么子嘛？太阳天气偏东边，阿面东部在嘛？东在西的格里是哪格里？太阳的格里发嘞，还是哪一码嘞？明年明媚的地方嘞，今年的天气看么子嘛？阿面偏大亚边，阿面东部在嘛？40°C的格里是哪格里？太阳的格里发嘞，还是哪一码嘞？ 然后你也对看不见你那个咯，自家那里打几台牌，等你那里打几，搿钱币呢？下面的钱币，搿一边的呢，某边的路嘛，你还过家某只中央来买嘞？啊，固定面个那个咯，迭个你来，啥人拿钱投币呢？某路咋子的面会去摆嘞？过些人票子嘛，啥人交话的先？